Obviously, great setup, you know what I mean? Good kick. I have the great team. Always the training push me very hard. General Simbibare Sude, Volkanoskiန ဲ့ Dindilanga, Charles Oliveira အတွက် ပြင်ဆင် ထားခဲ့တာ ပါ ဆိုတဲ့ Islam Makachet. ပရိသတ်များ အားလုံး ပဲ မင်္ဂလာ ပါ. ကျွန်တော်တို့ရဲ့ RD MMA Channel ကနေ ပြန်လည် ပြီးတော့ ကြိုဆို လိုက် ပါတယ် ဒီကနေ့ တက်ဆက် ပေးသော မှာ ကတော့ UFC 294 အပြီး အနည်းရှိ တွေ့ လာခဲ့တယ် Fighter Ri ရဲ့ Octagon Wide Twin က Interview စကားသံ များ ကို တက်ဆက် ပေး ခြင်း ပါတယ် ပထမဆုံး တက်ဆက် ပေးသော မှာ ကတော့ Numago Mador နဲ့ Gafro တို့ ပွဲစဉ်က Submission နဲ့ အနည်းရှိ တွေ့ လာခဲ့တယ် Numago Mador ရဲ့ စကားသံ များ ကို တက်ဆက် ပေး ခြင်း ပါတယ် ခင်ဗျာ ဒီကနေ့ တို့ အားလုံး ကို ကျေးဇူး တင် တာ ပေါ့ အခု ငါ အရန် ကို ပျော် ရွှင် နေတယ် ဒီပွဲစဉ် အတွက် ကို လည်း အရင် ပွဲ ပြီး ကတည်းက ပြင်ဆင် လာခဲ့တယ် လေ ဒီပွဲစဉ် ကအမြဲဆုံး ချုပ် နိုင် ခဲ့တဲ့ 2 ပွဲ တည်းက 2 ပွဲ ဖြစ် သွား လို့ လည်း ဝမ်း သာ တယ် ဒါက ငါ လုပ် နေ ကြ ပုံစံ အတိုင်း မှာ ပဲ ဆို ပြီး လည်း ပြောဆို သွား လာခဲ့တာ ပါ Numago Mador နေနဲ့ နောက် လာမဲ့ ပွဲစဉ် တွေ မှာ လည်း အနည်းရှိ သွား လာခဲ့ ပြီးတော့ Bantamweight ထဲ မှာ Champion ပြေးလမ်း ပေါ် ရောက်ရှိ သွား လာမှာ လား ဆို တာ ကလည်း စောင့်ကြည့် သွား ချက် ရ အောင် မှာ လည်း ဖြစ် နေတာ ပါ နောက် တစ် ဆက် ပေး သွား မှာ ကတော့ Alice Crow နဲ့ Wally Rowe ရဲ့ ပွဲစဉ် က TKO နဲ့ အနည်းရှိ သွား လာခဲ့ တယ် Alice Crow ရဲ့ ပွဲ ပြီး စကားသံ များ ပဲ ဖြစ် ပါတယ် Abu Dhabi ကပြိုင်တဲ့ အားလုံး ကို ကျေးဇူး တင် တယ် မင်းတို့ ရဲ့ အပေ းမှု ကို လည်း ငါ ခံစား ရ တာ ပေါ့ ငါ တငယ် ချွေး တွေ လည်း ဒီ ကို ရောက် ရှိ နေ ပြီ သူတို့ အားလုံး က လည်း ကျေးဇူး တင် တယ် ငါ က တော့ ပွဲ တိုင်း ကို မြန်မြန် ပဲ အဆုံး သတ် ချင် တကယ် လား လေ ဒီပွဲစဉ် က ငါ အတွက် ဒုတိယ မြောက် ပထမ အချီ ရဲ့ အဆုံး ပိုင်း မိနစ် မှာ အပြတ် ဖြတ် နိုင် ခဲ့ တဲ့ ပွဲစဉ် ပါ ပဲ နောက် ပွဲစဉ် တွေ အတွက် က တော့ top 10 တဲ့ က fighter တွေ နဲ့ ထိုးသက် သွား ခြင်း တယ် ဒီနှစ် ဒီ လို ပုံစံ မျိုး နဲ့ အနည်းရှိ တာ က လည်း ငါ ရဲ့ ဒီပြ ရဲ့ အကြံဉာဏ် ပေးမှု တွေ ကြောင့် လည်း ပါ တာ ပေါ့ ငါတို့ ဒီဟာ အတွက် ကို ပဲ စူးစမ်း ပြင်ဆင် လာခဲ့ တယ် လေ အဲ့ဒါ တွေ အတွက် လည်း ငါ ရဲ့ အသင်း နဲ့ ငါ ရဲ့ ဒီပြ ငါ အကူ နဲ့ အဖွဲ့ သား အားလုံး ကို ကျေးဇူး တင် ပါတယ် ဆို ပြီး လည်း ပြောဆို သွား လာခဲ့ တာ ပါ Alistair Crock ကတော့ stand fight မှာ ရော ground fight မှာ ပါ ကောင်း တဲ့ ကစားသမား တယောက် ဖြစ် ပြီးတော့ နိုင် ထားခဲ့ တဲ့ 15 ပွဲ မှာ လည်း knockout 6 ပွဲ နဲ့ submission 5 ပွဲ ပါဝင် နေခဲ့ တာ ဖြစ် ပြီး finish rate မြင့် တဲ့ ကစားသမား တယောက် လည်း ဖြစ် နေ တာ ပါ Alistair Crock အနေနဲ့ နောက် ပွဲစဉ် မှာ top 10 တဲ့ က fighter တယောက် ရောက် နဲ့ တွေ့ ပြီးတော့ သူ့ရဲ့ လက်စွမ်း ကောင်း တွေ ကို ဆက်လက် ပြီး ပြသ သွား နိုင် မလား ဆို တာ ကလည်း စောင့်ကြည့် သွား ချက် ရ အောင် မှာ လည်း ဖြစ် နေ တာ ပါ ဆက်လက်ပြီး တက်ဆက် ပေး သွား မှာ ကတော့ အားလုံး ပဲ မျောင်း လေး နေ ခဲ့ ကြတယ် Khamzat Chimaev F နဲ့ Kamaru Usman တို့ ပွဲစဉ် က အနည်းရှိ တွေ့ လာခဲ့တဲ့ Khamzat Chimaev F ရဲ့ စကားသံ များ ကို တက်ဆက် ပေး ခြင်း ပါတယ် ခင်ဗျာ Abu Dhabi က ပြိုင်သက် တွေ Salam Ali Khan မှာ မင်းတို့ အားလုံး အခု ကဘာ ပေါ် မှာ ဘာ တွေ ဖြစ် နေ လဲ ဆို တာ သိ ရ မှာ ပေါ့ ဂျိုး ဝိုင်း တွေ က ကိစ္စ ကို ပြော တာ မ ဟုတ် ပါဘူး ကလေး တွေ တည် နေ ကြ တယ် Ukraine, Syria, Afghanistan, Palestine စတဲ့ ကဘာ ပေါ် က ဘယ် နေရာ လဲ ဆို တာ ကတော့ အရေး မကြီး ပါဘူး ဒါပေမဲ့ ကလေး တွေ တည် နေ ရ တာ တွေ က တော့ အတော် လေး ကို နာကျင် စေ တယ် ငါက ကလေး တွေ ကို ချစ် တဲ့ သူ တယောက် ပေါ့ နောက် ပြီး ငါ လည်း စစ် ပွဲ တွေ က ကြီး ပြင်း လာခဲ့ ရ တာ ဆို တော့ ကလေး တွေ ငို နေ ရင် ဘယ်လို ခံစား ရ လဲ ဆို တာ ငါ နား လဲ တယ် တယောက် ယောက် တည် နေ တာ ကို တွေ့ ရင် လည်း ဘာ မှ ပြော မပြ နိုင် လောက် အောင် ကို စွန့် အပ် နေ ခဲ့ တာ ပေါ့ ကဘာ ကြီး ငြင်း ငြင်း ပါ စေ ဆို ပြီး တော့ ငါ ဆူ တောင်း ခြင်း တယ် ဗျာ Muslim, Christian, Jew, Bebada Beti, Kisa Mushibabu. Along a to do, Pyobio Shoshine, a to do Nikain Twajine, Digne Poesima, Usmangaro, a Toliko Kaunabo. Aronia Slongaro, Dinyama, a Kauno to the Twala Gejarele, Aga Usmaya played the Tiaba, do ye appointment, Nibia Regule, and ye Ajan Nikayabo. A Kunga Male, Kaune Nibian, a poly the Shidi Gabili, a Kunga Yulagere, Brown Bagale, a David Amyadi Shide. ဒါ အတွက် ကို ငါ 9 နှစ် 10 နှစ် လောက် ကြိုးစား လာခဲ့ ရ တာ ပေါ့ အဲ့ဒီ အတွက် ငါ ကို ကူညီ ခဲ့ တဲ့ Alan, Odi, Andras, Ilion နဲ့ Alistair ကို လည်း ကျေးဇူး တင် ခြင်း တယ် နောက် ထပ် Champion လူ့ဘွယ် အတွက် ကတော့ ငါ လည်း မ ပြော တတ် သေး ပါဘူး ငါ ဒီ ကို ပျော်ပျော် ပဲ ပတ်စံ ရှာ ဖို့ လာခဲ့ တာ ဒီနာ ကို လည်း အရင် ကို ကျေးဇူး တင် တယ် အရင် တုန်း က ဆို 2 မီတာ ကျယ် တဲ့ လေ့ကျင့် ခန်း ထဲ မှာ စား စရာ မ ရှိ တောက် စရာ မ ရှိ ဖြစ် နေ တဲ့ ငါ ကို သူ က ပဲ ကူညီ လာခဲ့ တာ လေ ငါ အမေ က လည်း မင်း ကို ကျေးဇူး တင် တဲ့ အကြောင်း ပြော ခိုင်း လိုက် တယ် ငါကိုလာအပ်ပေးတဲ့ငါရဲ့ manager Slatan ကိုလည်း ကျေးဇူး တင်တာ ပေါ့ ငါ အလုပ် နဲ့ ဒီ လူတွေ ကို သဘော ကျ တယ် ဒီနေ့ အတွက် ပတ်စံ ရ ပြီးတော့ ငါ အမေ တို့ စားစရာ တွေ ပေး နိုင် တော့ မှာ မလို့ ပြော ပါ တယ် နောက် ပြီးတော့ ငါရဲ့ နိုင်ငံ Chechen ကိုလည်း ကျေးဇူး တင် ပါတယ် ဆို ပြီး လည်း ပြောဆို သွား လာ ခဲ့ တာ ပါ ဒီပွဲစဉ် မှာ အနည်းရှိ သွား လာ ခဲ့ တာ ကြောင့် Khamzat အနေနဲ့ Champion ခပတ် ကို စိုက်ခေါ် နိုင် မှာ ဖြစ် နေ ခဲ့ တာ ကြောင့် နောက် ပွဲစဉ် မှာ Shawn Strickland နဲ့ တွေ့ ပြီးတော့ သူ့ရဲ့ Champion ခပတ် ကို ရယူ သွား နိုင် မလား ဆို တာ ကလည်း စောင့်ကြည့် သွား ချက် ရ အောင် မှာ လည်း ဖြစ် နေ တာ ပါ နောက် တက်ဆက် ပြီး သွား မှာ ကတော့ Islam Makhachet နဲ့ Volkanoskiန တို့ ပွဲစဉ် က knockout နဲ့ ရှုံး နိမ့် မှု အပြီး Volkanoskiန ရဲ့ စကားသံ များ ကို တက်ဆက် ပေး ခြင်း ပါတယ် ခင်ဗျာ ငါ ပြော ချင် တာ ကတော့ ဒီဟာ ကတကယ် ကို ကောင်း တဲ့ setup တစ်ခု ပေါ့ chicken jack က လည်း တကယ် ကို ကောင်း တယ်
ငါကရှုံးနေရတာကိုမကြိုက်တဲ့အတွက်ကြောင့်မလို့ဒါကအတော်လေးကိုခက်ခဲတယ်ဗျာဒါပေမဲ့ငါကချန်ပီယံတယောက်ဖြစ်နေတော့ပါပဲဒီပွဲပြီးသွားရင်လည်းငါကငါပြန်ပြီးတော့တုံးသက်သွားမယ်နောက်ပြီးရင်ငါပြန်လာဖို့လည်းရှိတာပေါ့အစ္စလမ်ကတော့တကယ်ကိုကောင်းတယ်ဗျာကောင်းကောင်းမပြင်ဆင်ထားရင်သူဘယ်လိုလုပ်ပြနိုင်လဲဆိုတော့ကိုပြတ်သားသွားလာခဲ့တယ်သူကလည်းအတိမတ်ပြူတာပေါ့ UFC ကလည်းငါ့ကိုအာအာပြီးမထားစေချင်ပါဘူးငါကပြိုင်မဲမထိုးရရင်မနေတက်ဘူးအဲ့ဒါကြောင့်ငါဇန်နဝါရီလတည်းမှာပြန်လာခြင်းနဲ့ဒီတန်ရာတွေကိုဂယူးဆိုင်ပြီးတွားရင်ပေါ့နောက်ပွဲစဉ်ကိုဖေဒါဝေးတဲမှာပဲပြန်ထိုးခြင်းနဲ့အခုပွဲစဉ်အတွက်ကတော့ငါအလုတ်ကပြီးတွားလာခဲ့ပြီလေအစ္စလမ်ရဲ့ချစ်ကန်ချက်ကလည်းအတော်လေးကိုကောင်းနေဗျာအိန္ဒိယတူပူရီနဲ့နောက်ထပ်တွေ့နိုင်မယ့်အပေါ်မှာကတော့ငါကတော့အဆင်ပြေတယ်ပွဲရှိရင်ခန့်ဝင်ပြီးတော့အမြဲတမ်းပြင်ဆင်ဖြစ်ပြီးတော့motivation လဲကောင်းနေတာမလို့ပွဲဖြစ်ဖို့သာလှုပ်ပေးပါအားလုံးမဲ့အင်ကိုအေးစေးပြန်ကြပါပေါ့ကျွန်တော်တို့စိတ်မပူပါနဲ့ကျွန်တော်အဆင်ပြေတယ်ဒီမှာလာအပ်ပေးတဲ့တယောက်ချင်းစီကိုလည်းကျေးဇူးအထူးတင်ရှိတယ်ငါအကောင်းဆုံးမလုပ်ပြနိုင်ခဲ့တာကိုတော့တောင်းပန်ပါတယ်ဆိုပြီးလည်းပြောဆိုတော်လာခဲ့တာပါ Volkanoskiန အနေနဲ့ဒီပွဲစဉ်မှာရှုံးနိမ့်တော်လာခဲ့တာကြောင့်အစ္စလမ်မခါချင်းနဲ့ထတ်ထိုးဖို့ကတော့အခွင့်အရေးနဲ့တော်လာခဲ့ပြီပဲဖြစ်နေတာပါသူအနေနဲ့ဖေဒါဝေးတဲမှာပဲသူ့ရဲ့ချန်ပီယံခပ်ပတ်ကိုဘလောက်ကြကြထိန်းသိမ်းသွားနိုင်မလဲဆိုတော့ကလည်းစောင့်ကြည့်သွားခြင်းကအုံမှလည်းဖြစ်နေတာပါနောက်တစ်တစ်ဆက်ပြီးတော့မှာကတော့အစ္စလမ်မခါချင်းနဲ့ Volkanoskiန်တို့ပွဲစဉ်ကနောက်ကောင်းနဲ့အနည်းရှိတော်လာခဲ့တဲ့အစ္စလမ်မခါချင်းရဲ့စကားသံများကိုတစ်ဆက်ပေးခြင်းပါလေခင်ဗျာဒီပွဲစဉ်မှာကတော့ငါတို့ပြင်ဆင်ထားတဲ့အတိုင်းပဲဖြစ်သွားလာခဲ့တာပေါ့အဲ့ဒီအတွက်လည်းငါရဲ့နီးပြနဲ့အတင်းသားတွေကိုကျေးဇူးထူးတင်ရှိတယ်သူတို့ငါ့ကိုအယံတွန်းလို့သားငါအနည်းရှိလာခဲ့တာလေနောက်ပြီးငါပြောခဲ့သလိုပဲဒီမှာကဩစတြေးလျနဲ့မတူပါဘူးအခုကငါရဲ့ဒုတိယအိမ်ဖြစ်တဲ့အာဘူဒါဘီမှာဒီမှာလာအပိတဲ့ပရိသတ်တွေကလည်းကျေးဇူးအထူးတင်ရှိတယ်ငါကိုအမြင်အပိတဲ့အတွက်လည်းကျေးဇူးတင်တာပေါ့ဒီပွဲစဉ်မှာငါသူ့ကိုပထမဆုံးလိုကစ်အရင်ဆုံးကန်ပြီးတော့ဘော်ဒီကစ်တွေကန်ပြီးတော့ကစားလာခဲ့တယ်ဗျာအနေကနေအမြင်ကိုတဖြည်းဖြည်းကန်တဲ့အစီအစဉ်ပေါ့နောက်ဆုံးမှာဟိုက်ကစ်ကန်ဖို့ကိုပြင်ဆင်လာခဲ့တယ်နောက်ပြီးတာကတော့ Oliveria နဲ့ပွဲစဉ်အတွက်ကိုပြင်ဆင်ထားလာခဲ့တဲ့နီလဟောင်းတစ်ခုလည်းဖြစ်နေတယ်ဗျာအရင်လတွေတည်းကဒါတွေကိုတင်ချပြင်ဆင်လာခဲ့တာအခုပွဲစဉ်မှာလည်းဘာမှမပြောင်းလဲပဲနဲ့ Volkanoskiန်နဲ့ပဲထိုးသက်လာခဲ့တာပေါ့ Volkanoskiန်ကိုလည်းတကယ်ကိုကျေးဇူးတင်တယ်ဗျာသူကလည်းချန်ပီယံကောင်းတစ်ယောက်ဖြစ်နေတယ်လေသူနဲ့ထိုးဖို့ဆိုရင်၅ကြီးလုံးအတွက်ပြင်ဆင်ထားမှရမယ်သူက၅ကြီးစလုံးကိုအကောင်းဆုံးထိုးပြနိုင်တဲ့သူတစ်ယောက်လည်းဖြစ်နေတာပေါ့သူကဘယ်တော့မှအရှုံးမပေးတတ်ဘူးနောက်ထပ်ပွဲစဉ်ထိုးဖို့အတွက်ကတော့ဒီနာဝိုက်တဲ့ပဲစိုက်နေဗျာငါဘယ်တော့မှပွဲမရွေးပါဘူးချိန်တဲ့သူနဲ့သာတဲပေးလိုက်ပါငါအလုံငါလုံပြသွားမယ်ဆိုပြောလဲပြောဆိုတော်လာခဲ့တာပါအစ္စလမ်မခါချက်အနေနဲ့ဒီပွဲစဉ်ကိုအနည်းရှိတော်လာခဲ့တာကြောင့်နောက်ထပ်လာမဲ့ပွဲစဉ်မှာကတော့ Justin Gaethje ဒါမှမဟုတ် Charles Oliveira နဲ့တွေ့ဖို့လဲများနေခဲ့တာပါ Gaethje ကလည်းဒီပွဲစဉ်မှာနိုင်တဲ့သူနဲ့ပွဲဖြစ်ချင်းနဲ့ပြောထားလာခဲ့တာကြောင့်ပွဲဖြစ်တော်လာမလားဆိုတော့ကလည်းစိတ်ဝင်စားစရာပါအစ္စလမ်မခါချက်အနေနဲ့ဝေဒါဝိတ်တန်းကိုတတ်ဖို့လည်းရှိနေခဲ့တာကြောင့်လာမယ့်လီယွန်အက်ဒဝန်နဲ့ကွန်ဗင်တန်တို့ပွဲစဉ်ကနိုင်တဲ့သူကိုစိန်ခေါ်တော်နိုင်မလားဆိုတော့ကလည်းစောင့်ကြည့်သွားခြင်းကအုံမှလည်းဖြစ်နေတာပါကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူ RT ပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ